vlog မြန်မာအားလုံးမင်္ဂလာပါကျွန်တော်ရှင်သွေးပါရှင်သွေး vlog မြန်မာနေအားလုံးကြိုဆိုပါတယ်ဒီနေ့ကျွန်တော်လုပ်ပြမှာက chef oven အကြီးစားကြီးကိုအထက်မှာဗားရီပါလဲဆိုတော့ကျွန်တော် unboxing တော့မှာဖြစ်ပါတယ်စောင့်ကြည့်ပြပါ Okay ဆိုတော့ကျွန်တော်ဒီဖောက်ပြခင်မှာပပတ်လေးမှာဗားရီပါလဲဆိုတော့အကြည့်ကြအောင်တော့ chef ကတော့တည်တဲ့အတိုင်းပဲဒီမှာ chef တစ်စိမ့်ကျွန်တော် Yuria brand ဖြစ်တယ်ပြီးတော့ Moreno Mat EO 28 liter LB ဆိုတော့28လိုရဲဆိုတော့ Moreno Mat မှာ28 liter ဖြစ်တယ်ပေါ့နော်အဲ့ဒါရှိရင်နောက် Thai City Electric ဆိုတော့ဒီ Thai ကပဲ Thai City Electric ဖြစ်တယ်ဆိုတော့ Yuria ဆိုတဲ့ကြောင့်တည်တယ်ပြီးတော့ဒီဘက်ခြမ်းမှာ Bari Pathology Design ရော Mike တူရဲ့တိုင်းပေါ့မှာဆိုတော့ဒီမှာ chef ခုနကျွန်တော်ပြောတဲ့အားလုံး 20 LB ဖြစ်တဲ့ electric oven ဖြစ်ပါတယ်ပြီးတော့ဒီမှာ rated voltage ကကျွန်တော် 220 240 ကြားမှာခင်ဗျာမဲပြီးတော့50 60 hertz ရှိမယ် frequency ကနော်အလားတော့အကုန်တည်ပြီးသားပဲနောက်တစ်ခုကကျွန်တော်ဒီမှာ 1500 watt ဒါတော့ဒီမှာ 1500 watt ရမယ်ပေါ့ရှိတယ်ပေါ့နော် total သုံးမယ်ဆိုရင် liter အဖြစ် 28 liter ရှိတယ်ပြီးတော့ကျွန်တော်တို့ဒီမှာ set the cooking time ကိုကျွန်တော် 60 minute ပေါ့ကျွန်တော်တနားကြီးကျွန်တော်တိုင်မှာပေးလို့ရဆိုပြောခြင်းတယ် adjustment temperature တော့အပူချိန်ကိုတော့ကျွန်တော်က 90-250 အကြားကိုအဆင်ပြေလို့ကျွန်တော်ထားပြီးတော့ချိန်လို့ရပါတယ်ပြီးတော့ sys adjustment heater solution for okay ဆိုတော့ဒါရကျတော့ကျွန်တော်တို့အပေါ်မီအောက်မီစသဖြင့်ပေါ့နှစ်ခုလုံးသုံးနေတဲ့အလဲမီသုံးနေတဲ့စသဖြင့်အဲ့လိုမျိုးကိုအသက်သက်လေးလုပ်လို့ရတဲ့ adjustment က6မျိုးပါတယ်ပေါ့နော်ဆိုတော့ဒီသေးကျွန်တော်ခလုတ်တင်နေတော့ကတရားလေးပြောပြပါမယ်ကျွန်တော်ဖောက်မယ်တော့ကျွန်တော်ဖြည့်မယ်ဆိုတော့ heavy ပဲကျွန်တော်တရားလေးအားပါထုတ်လိုက်တယ်တော့အကြီးဖြစ်တဲ့ခါကျတော့ဟိုတစားစီထုတ်လို့ရှိရင်ရုပ်ပြစီမိဖြစ်နေတော့ကျွန်တော်အစီအမံထုတ်ပြီးတော့ကျွန်တော်ဆွဲထုတ်လိုက်တယ်ဆိုတော့ဒီမှာထွက်လာခဲ့တဲ့ဟာရတကယ်အမိုက်တွေရှိပါတယ်ဆိုတော့ဒီအကြီးမပြနိုင်ကြဘူးဒီဘက်မှာဘာရှိလဲပြဆိုတော့သူ့မှာပါတာဒီမှာကျွန်တော်အကင်ဆက်ဆိုတော့အကင်ဘန်းပေါ့နော်ဒီဘက်မှာကျွန်တော်တင်ပြီးတော့ကျွန်တော်တို့ဟာပုံမတွေဘာညာကြီးကင်းနေတာကိုกินလို့ရမယ်တင်နေတာတင်လို့ရမယ်ဒါတွေကကျွန်တော်ပူရယ်ဆိုလို့ရှိရင်လက်အိတ်မရှိဘူးတော့ဆွဲထုတ်လို့ရတဲ့ဘက်မှာရှိတယ်ပေါ့နော်ဒါလေးရှိမယ်ပြီးတော့ဘာထပ်တွေ့လဲဆိုဒီကောင်ကကျတော့ကျွန်တော်တို့ဒီဘန်းကြီးပေါ့ tray ဒီထဲတွေကကျွန်တော်ပြည့်စုံသေးသေးပြပါtrade ထဲတွေပါတယ်ပြီးတော့ဒီကောင်ကိုကြိုက်တာဒီကောင်ဟုတ်အောက်ဆုံးမှာခံနေပါဆိုတော့အဲအောက်ဆုံးမှာခံနေကောင်ရှိတယ်ဆိုတော့ကျွန်တော်ဒါလေးလေးတွေကပြီးဖွင့်ပြရင်တခါတည်းထည့်ပေးမယ်ဆိုတော့ဒါ CD ဘာကြီးကြလာလို့ရှိရင်သူကခံထားတာပေါ့အဆက်ကိုတမ်းမကြအောင်နော်ဆိုတော့အဲ့ဒါလေးပါတယ်၃မျိုးပြီးတော့ catalog တွေနဲ့ catalog ကအစင်ပြာကြည့်ပါအာဖတ်လို့ရတယ်နောက်တစ်ခုကဒီဘက်မှာဒါလေးသဘောကျတယ်ဒါပေမဲ့ယူရရရေးတာတခုပဲသူကဝါလေးငားရီပါလေးကင်တာတို့ပေါင်းတာတို့ကင်းမလို့တာကိုဘာလေးထည့်ပေါ့ recipe ပေါ့ဘာနဲ့ဘာနဲ့လုပ်ရင်ဘာဖြစ်တယ်ဆိုတာလေးပါအဲယူရီယာလိုရေးရကျွန်တော်ဖတ်တယ်နော်ဖတ်တဲ့လူကဖတ်ပါအာမဖတ်တဲ့လည်း online နေကြည့်ပါ YouTube မှာကြည့်လို့ရပါတယ် Okay ဟုတ်ပြီဆိုတော့ဒီဘက်နေအောင်ဒီမှာကဘယ်လိုလဲဆိုတော့ design တော့ပြည့်မယ်နော်ကျွန်တော်မိုက်တယ်ကျွန်တော်ကြိုက်တာဒီခင်းအောင်လေးသူ့ရဲ့အသွင်ပြင် design လေးမိုက်တယ်ပြီးတော့28 liter ဆိုတော့ကြွားတယ်အာကျွန်တော်အိမ်သုံးဆိုရင်တော့တော်လုံးမိုက်တယ်အာကြွားတယ်အဲမီတာဆို4 5ရောက်တော့ဒါလေးစားလို့ရအောင်လုပ်လို့ရပါဘောနော်ဒါ28 liter ရဲ့အာတာချက်ပေါ့ဆိုတော့ဒီဘက်မှာခေါင်း၃မျိုးပါမယ်ခေါင်းကကျွန်တော်ခုန unboxing လုပ်ခင်ကဘူးမှပါခဲ့တဲ့အတိုင်းပဲ temperature ခလုတ်ပါတယ်ပြီးတော့ကျွန်တော်ဒီမှာဟိုအတူ shot ခလုတ်ပေါ့နော်အတူ shot ခလုတ်ဆိုတော့ကျွန်တော်6မျိုးပေါ့အပေါ်မီအောက်မီစသဖြင့်တွားလို့ရတာပါမယ်ပြီးရင်ကျွန်တော်အာဒါကဟိုအတိုင်းပါเนาะဒါအတိုင်းပါဒီကောင်အပူချိန်ဆိုတော့၃မျိုးပါမယ်เนาะ okay ဟုတ်ပြီဆိုတော့ထုတ်လက်ကြောင်ဒီလိုမှန်သားပဲသုံးထားရဲပပတ်လေဒီကောင်ခေါင်းကျွန်တော်မိုက်တယ်เนาะပြီးလို့ရှိရင်ဒီမှာအပေါ်ခွိုင်အောက်ခွိုင်မှာသူက2ချောင်းစီပါတယ်အောက်မှာလည်း6ဒီပုံမှာလည်း6ကျွန်တော်ဒီရားလေးပြပေးမယ်ပြီးတော့သူ့ရဲ့လှုပ်လှုပ်ပုံကဖန်ပါတယ်ဒီဘက်တောင်းဘက်မှာကျွန်တော်တို့ဒီတောင်းဘက်မှာဖန်လေးပါတယ်အပန်ကားလေးပါကျွန်တော်အပူကိုလှုပ်လှုပ်တယ်ပြီးလို့ရှိရင်ဒီဘက်ချမ်းကြည့်အောင်ပပလေးဒီမှာတွေ့ရမယ်တင်နေဒါရီကဒီဘက်မှာပြောင်းဖြစ်မယ်ဒီဘက်ချမ်းမှာဆိုလို့ရှိရင်နေထွက်ပေါက်တွေထားရပါမယ်ဟုတ်လိုက်မယ်ဟာကျိုးကကျွန်တော်ဒူးပင်ပဲတုံထားပါတယ်ဒူးပင်အာဒူးပင် 3 ပင်ကျွေးအာတုံးကောင်းဆိုတော့ကျွန်တော်ခေါင်းပြောင်းနဲ့တုံးဒါမှမဟုတ်လေကျွန်တော်တို့အိမ်မှာအခန်းကောင်းက3မိနစ်ရှိပြီးသားဆိုလေတုံးလို့ရထရေးတော့မရှိပါဘူး1500ဝက်ဆိုအေးစင်းနိုင်တယ်အာဒါလည်းကျွန်တော်လေးပေါက်တွေတုံးထားတာပေါ့နော်ပေါ့ပပါတော့ဖြစ်တယ်အရင်နည်းနည်းလေးမရှိပါဘူးနော်အဆင်ပြေအောင်တုံးလို့ရပါတယ်ဒါဒါဒီလေးပြောရတဲ့ခုနကဝက်ဒီပိုင်းနေတယ်ပဲဆိုတော့ထရေးမရှိဘူးအဆင်ပြေမယ်လို့ယုံကြည်တယ်ဆိုတော့ဒါကျွန်တော်အာဒီဖောက်လိုက်တဲ့အချိန်မှာကျွန်တော်တွေ့ရတဲ့ဒီ chef 28 liter ရဲ့ကစားစီပဲပါဝင်နဲ့ပါဝင်နဲ့တရှိကစားစီဖြစ်ပါတယ်ဆိုတော့ကျွန်တော်နောက် vlog မှာလေထပ်ပြီးတော့ဘယ်လိုမျိုးသုံးပြရမလဲဆိုတဲ့အကြောင်းလေးဆက်ပြီးတော့ကျွန်တော်ပြန်ဆက်ပြပါမယ်။ Okay ဆိုတော့ကျွန်တော်အခုပြောပြပေးခဲ့တဲ့ Chef Oven မှာဘာတွေပါလဲဆိုတော့ unboxing ကိုအဆင်ပြေစွာကြည့်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။အဲကျွန်တော်ရဲ့ဒီ video လေးကိုခြားသူတွေသိအောင်လဲ like and share လုပ်ပေးပါဦး။နောက်ပြီးတော့ဒီရဲ့ show ပြီးကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော် Shutee Vlog မြန်မာ channel ရှိတဲ့ YouTube ကို subscribe လုပ်တာကိုလုံးဝမမေ့ပါနဲ့။နောက် vlog မှာတွေ့ပါမယ်။Vlog me mouth.